ဆရာတို့ပြီးခဲ့တဲ့သင်ခန်းစာတုန်းက arithmetic operator တွေအကြောင်းကိုသင်ပေးခဲ့ပြီးပါပြီဒီနေ့တော့ဆရာတို့တစ်ခုနဲ့တစ်ခုနှိုင်းယှဉ်ဖို့အတွက်ကို compare လုပ်မဲ့ operator တွေအကြောင်းသင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ကွန်ပျူတာရဲ့အဓိကဆောင်ရွက်ချက်တွေဖြစ်တဲ့ input output storage processing ဆိုတဲ့၄ချက်ထဲမှာ processing ဆိုတဲ့အချက်ထဲမှာအပိုင်းတစ်ပိုင်းထပ်ခွဲပါတယ် arithmetic operation နဲ့ logical operation ဆိုပြီးတော့နှစ်မျိုးထပ်ခွဲပါတယ်အဲ့တော့ကြီးလားငယ်လားတူလားမတူဘူးလားစသဖြင့်ဆရာတို့ခွဲခြားနိုင်ဖို့အတွက်ကိုဒီ operator တွေကိုအသုံးပြုတာဖြစ်ပါတယ်စလိုက်ကြရအောင်ဒီ operator တော်တော်များများကလည်းရှေ့ရသင်ခန်းစာတွေထဲမှာအနည်းငယ်အသုံးပြုပြီးသားဖြစ်ပါတယ်ဆရာတို့ equal to ဆိုတာကအရင်သင်္ချာမှာသုံးနေကြ equal to နှစ်ခုဘေးချင်းရှင်ရဲ့ရေးထားတာကိုဆရာတို့ programming မှာ equal to လို့သုံးပါတယ်ဒီ equal to ကဘယ်ဘက်ကတန်ဖိုးနဲ့ညာဘက်ကတန်ဖိုးတူလားမတူလားဆိုတာကိုတိုင်းတာပေးတာဖြစ်ပါတယ်နှိုင်းယှဉ်ပေးတာစစ်ဆေးပေးတာဖြစ်ပါတယ်အဲ့လိုဘယ်ဘက်နဲ့ညာဘက်အချမ်းအကောင်တွေကို operand တွေလို့ခေါ်ပါတယ် operator ရဲ့ဘေးမှာရှိတဲ့ကောင်တွေ operator ရဲ့ဆောင်ရွက်ချက်ကိုခံရမယ့်ကောင်တွေကို operand တွေလို့ခေါ်တာဖြစ်ပါတယ်အဲ့ဒီမှာ A နဲ့ B နဲ့တူတယ်ဆိုလို့ရှိရင် true ထွက်ပါမယ် A နဲ့ B နဲ့မတူရင် false ထွက်ပါမယ်အဲ့တော့ဒီ operator တွေကိုဘာနဲ့တွဲသုံးရလဲဆိုတော့ if တို့ while တို့ do while တို့မှာတွဲသုံးရတာဖြစ်ပါတယ်စစ်ဆေးရမယ့်နေရာတွေမှာဒီ operator တွေကိုအသုံးပြုရတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်မတူဘူးလားလို့စစ်တဲ့ operator ဖြစ်ပါတယ်မတူရင် true ဖြစ်ပါတယ်မတူဘူးလားစစ်လို့မတူဘူးဆိုရင် true ဖြစ်ပါတယ်တူရင် false ဖြစ်ပါတယ်ငယ်လားလို့စစ်တာဖြစ်ပါတယ်ဘယ်ဘက်ချမ်းက operand ကညာဘက်ချမ်းက operand တဲ့ပို့ပြီးတော့ငယ်တယ်ဆိုလို့ရှိရင်မှန်ပါတယ် true ဖြစ်ပါတယ်တူနေတယ်ဒါမှမဟုတ်ကြီးနေတယ်ဆိုရင်တော့ false ဖြစ်ပါတယ်မှားပါတယ် greater than ကတော့ဘယ်ဘက်ချမ်းက operand ကညာဘက်ချမ်းက operand တဲ့ကြီးနေမယ်ဆိုလို့ရှိရင်မှန်ပါတယ်တူနေမယ်ဒါမှမဟုတ်ငယ်နေမယ်ဆိုရင်မှားပါတယ်ဒီမှာကြတော့ तू ကအချက်နှစ်ခုကိုစစ်တာပါငယ်သလားတူသလားဆိုပြီးတော့စစ်တာဖြစ်ပါတယ်ငယ်ရင်လည်းမှန်ပါတယ်တူရင်လည်းမှန်ပါတယ်ဘယ်ဘက်ချမ်းကညာဘက်ချမ်းတဲ့ငယ်ရင်လည်းမှန်မယ်တူရင်လည်းမှန်မယ်ကြီးရင်တော့မှားပါတယ်ဒါကကြီးသလားတူသလားဆိုပြီးတော့စစ်တာဖြစ်ပါတယ်ဘယ်ဘက်ချမ်းက operand ကညာဘက်ချမ်းက operand တဲ့ကြီးနေမယ်ဆိုလို့ရှိရင်မှန်ပါတယ်တူရင်လည်းမှန်ပါတယ်ငယ်နေတော့မှားသွားမှာဖြစ်ပါတယ်ဒါသည် if တို့ while တို့ do while တို့ ਨੇ တွဲသုံးတာဖြစ်ပါတယ်ကျွန်တော်နမူနာသုံးပြပါမယ်ဒီ program လေးကပြီးခဲ့တဲ့သင်ခန်းစာမှာရေးထားတဲ့ program လေးဖြစ်ပါတယ်ဆရာတို့ analog နဲ့ဖတ်ထားတဲ့ value တွေရှိပါတယ်အဲ့ value တွေကို input ထဲမှာထည့်ထားပါတယ်အဲ့တော့ input ထဲမှာထည့်တဲ့ value ကိုဒီ voltage ရအောင်ပြန်တွက်ထားပါတယ်အဲ့ဒီတန်ဖိုးတွေကို print ထုတ်ထားတာဖြစ်ပါတယ်အခု input နဲ့ဒီ voltage value တွေကိုဆရာတို့မှာရှိနေပါပြီအဲ့ဒီ value တွေကိုသုံးပြီးတော့ဆရာတို့စစ်ဆေးလို့ရပါ voltage က 3.3 volt တဲ့ငယ်နေလို့ရှိရင်မလုံလောက်ဘူးလို့ပြောမယ်ဒါမျိုးပေါ့နော် 3.3 volt တဲ့ကြီးတယ်ဆိုလို့ရှိရင်ဒါ LED မီးလုံးလေးကိုထွန်းပြလိုက်မယ်ဒါမျိုးလေးတွေရေးကြည့်အောင်ဆရာတို့ if နဲ့ရေးပါမယ်အဲ့တော့ if တကယ်လို့ဒါလျင်ဆရာတို့ voltage ရဲ့တန်ဖိုးက3 volt တဲ့ငယ်နေမယ်ဆိုလို့ရှိရင်ဆရာတို့ဖိုအားမလုံလောက်ဘူးလို့ပြောပါမယ်ပြောဖို့အတွက် serial print ကိုသုံးပါမယ်ဒါတော့နမူနာပေးထားတာဖြစ်ပါတယ်ဒါတခြားစဉ်းစားပြီးတော့အမျိုးစုံရေးလို့ရပါတယ်အဲ့တော့အဲ့ဒီအချိန်မှာဆရာ LED ကိုလှမ်းပိတ်ပါမယ် LED လေးကိုဒီမှာဆရာတို့ပင်ပုံးနဲ့ကြီးညာလိုက်ပါအဲ့ဒီချိန်ထားတာပင်13ဆိုတော့ပင်13ကိုကြီးညာပါမယ်အားလုံးအကြီးနဲ့ရေးပါမယ်ဒီမှာအကြီးနဲ့ရေးပါအဲ့တော့ LED ကိုပိတ်ဖို့အတွက် digital write ကိုသုံးပါမယ်ပင်နံပါတ်က13ပိတ်မယ်ဆိုတော့ low အလားတူပဲသူက 3.0 နဲ့တူမယ်ဒါမှမဟုတ်ရင်သူ့ရဲ့ကြီးမယ်ဆိုလို့ရှိရင်
အဲ့တော့အမားလေးတစ်ခုရေးပြပါမယ်မှားတဲ့အမားလေးရေးပြပါမယ်အမ3.0တဲ့ငယ်တယ်ဆိုတော့ तू ကဒုတိယတစ်ခုကြာရင် तू ကကြီးရင်ဘာလုပ်မလဲငယ်ရင်ဒါလုပ်မယ်ကြီးရင်ဒါလုပ်မယ်ဆိုပြီး तू ကပေးလိုက်မှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဒီ vote ဒုံလောက်သွားတဲ့အချိန်မှာအဲ့ဒီထွန်းပြလိုက်ပါမယ်အဲ့တော့အခုဆရာတို့ simulation လုပ်ပြီးစမ်းကြည့်ပါမယ်ဒါဆိုရင် तू က 3.9 volt ဖြစ်တဲ့အတွက်ကြောင့်မီလင်းဝါမှာဖြစ်ပါတယ်အဲ့တော့ဒီမှာ delay 2 second ကိုဆရာဖြတ်လိုက်ပါတော့မယ်အဲ့ simulation စပါမယ်အဲ့တော့ enough voltage ဖြစ်တဲ့အတွက်ကြောင့်မီလင်းနေပါပြီ 3.0 တဲ့ငယ်အောင်ဆရာထားလိုက်ပါမယ်မီးပိတ်သွားပါပြီဒါပေမဲ့တကယ်လို့ဆရာတို့3 volt အတိထားလိုက်ပါဖြစ်မလဲအဲ့3 volt အတိဖြစ်အောင်လို့ဆရာဒီကောင်ကို setting နဲ့ထည့်လိုက်ပါမယ်ဒီတိုင်းလှည့်ရတာမလွယ်လို့ပါဥစ္စာ simulation ပြန်စပါမယ်3 volt အတိမှာ enough voltage ဆိုပြီးပြနေပါတယ်အဲ့တော့တကယ်ဆိုလို့ရှိရင်တော့ဒီမှာ तू က3 volt လည်းမဟုတ်ဘူးဟလား3 volt တက်လည်းမငယ်ဘူး3 volt တက်လည်းမကြီးဘူးဆိုလို့ရှိရင်ဒီမှာတကယ်တော့ဒီကုတ်ကအလုံးမလုံးပါဘူးဒီမှာ तू က enough ဆိုပြီးတော့ပြနေတဲ့အတွက်ကြောင့်3 volt တက်ကြီးတယ်လို့ तू ကယူဆပြီးတော့ဒီမှာပြနေတာဖြစ်တယ်အဲ့ဒါဘာဖြစ်လို့အဲ့လိုပြနေရလဲဆိုတဲ့ဟာကဆရာတို့ထွက်လာတဲ့ value က तू က3 volt ဆိုပြီးအနောက်မှာ point လေးတိတိလေးတစ်ခုပါနေလိမ့်မယ်အဲ့ဒါကြောင့်မလို့ तू က3 volt တဲ့ကြီးရလို့ယူဆနေတာတကယ်တော့3 volt ဒါဒီလိုမျိုးနည်းနည်းလေးဒီပြဿနာလေးတွေရှိတယ်ဆိုတာကိုသိအောင်လို့ဆရာထည့်သွင်းပြီးတော့သင်ကြားပေးတာဖြစ်ပါတယ် float မှာအဲ့ပြဿနာရှိတယ် integer ဆိုရင်တော့အဲ့ပြဿနာမရှိဘူး integer ကိုသုံးမယ်ဆိုရင်အဲ့ပြဿနာမရှိဘူးဒါကြောင့်ဒီ voltage ကိုမစစ်ဘဲနဲ့ input ကိုစစ်လိုက်ရင်ပိုသိတာဥပမာဆိုလို့ရှိရင် input က614ဆိုတဲ့ value ရှိတယ် input က614ဆိုတဲ့ value ရှိတယ်အဲ့တော့အဲ့ဒီပြဿနာကိုဆရာတို့ input အနေနဲ့ရေးကြည့်အောင် input 614အဲ့614တဲ့ငယ်လို့ရှိရင်ဒီလိုအလုပ်လုပ်မယ် input 614တဲ့ကြီးလို့ရှိရင်အဲ့ဒီလိုအလုပ်လုပ်ရဲဆိုပြီးရေးထားလိုက်အဲ့ဒီ614ကိုဆရာတို့ကလောတဲ့ float မပြောင်းသေးဘူးအဲ့ထားဒါလေးထားပေးလိုက်ပါဒီကောင်ပဲ integer ပြောင်းပေးလိုက်အဲ့လို integer နဲ့စစ်တယ်ဆိုရင်တော့သူကအတိအကျရအခုဆရာတို့ run ကြည့်လိုက်ဒီ case မှာဒီကောင်ကဘယ်လောက်ဖြစ်နေလဲဆိုတော့614ဖြစ်နေ614ဖြစ်နေတဲ့အချိန်မှာဒီအပေါ်က if ကိုလည်းအလုံးမလုပ်ဘူးအောက်က if ကိုလည်းအလုံးမလုပ်ဘူးဘာဖြစ်လို့အလုံးမလုပ်ဘူးလဲဆိုတော့သူက614တဲ့ငယ်လည်းမငယ်ဘူး614တဲ့ကြီးလည်းမကြီးဘူးအတူတူဖြစ်နေတာဖြစ်တဲ့အတွက်ကြောင့်အလုံးမလုပ်တာဖြစ်တယ်ဒါကြောင့်မလို့ဆရာတို့စဉ်းစားတဲ့အချိန်မှာအဲ့ဒီအချက်လေးတွေကြံခဲ့တတ်တယ်တူတယ်ဆိုတဲ့အချက်လေးတွေကြံခဲ့တတ်တယ်တူတာကိုဒီနေရာမှာထည့်ရင်ထည့်မထည့်လို့ရှိရင်ဒီနေရာမှာထည့်ရင်ထည့်လိုက်အဲ့နည်းနဲ့ဆရာတို့ကဒီပြဿနာကိုဖြေရှင်းလို့ရတယ်ဒါမှမဟုတ်လို့ရှိရင်တိတူနေရင်တော့ဘယ်လိုလုပ်မယ်ဆိုပြီးတော့ if တကြောင်းထက်ရေးရင်တော့ရေးလို့ရသေးတယ်ဒါကြောင့်ဒီ operator တွေကအများကြီးအသုံးတဲ့ operator တွေဖြစ်တယ်ဒီ operator တွေအကြောင်းသင်မယ်ဆိုရင်တော့သင်ခန်းစာတွေကအများကြီးဖြစ်နေမှာဖြစ်တယ်ရှေ့မှာလာမဲ့ဆရာတို့ဒီ operator တွေထဲမှာ
Boolean operator တွေသင်တဲ့ချိန်ကြလို့ရှိရင်ဒါတွေကိုအသေးသေးထပ်ပြီးတော့ပြောပြပေးဦးမှာဖြစ်ပါတယ်ဒါကြောင့်မလို့ဘာဖြစ်လို့ equal to ထည့်ရလဲဆိုတော့ခုနကတူတဲ့အခြေအနေကြံခဲ့မှာဆိုလို့ဆရာတို့ equal to ထည့်တာဖြစ်တယ်ဆိုတဲ့အကြောင်းကိုရှင်းပြခြင်းပါတယ်အဲ့တော့ဒါဒီဆရာတို့ operator တွေကိုအသုံးပြုတာဖြစ်ပါတယ်နောက်တစ်ခုကဆရာတို့မတူရင်ဘာလုပ်မယ်ဆိုတဲ့ operator ကိုဆရာတို့ရေးခဲ့တာရှိပါတယ်မတူမချင်းပေါ့မတူမချင်းအလုပ်လုပ်မယ်မတူမချင်းတစ်ခုခုလုပ်မယ်ဆိုရင်ဆရာတို့ကဒီလိုမျိုးသုံးပါတယ် while input not equal to ထားပါတော့100 input တန်ဖိုး100မဖြစ်မချင်းဆရာတို့ကဘာလုပ်နေမလဲဆိုတော့ဘာမှမလုပ်ဘူး input တန်ဖိုး100ဖြစ်တဲ့အချိန်ကျရင်ဆရာတို့ကအဲ့ input တန်ဖိုး100မဖြစ်မချင်းဘာမှမလုပ်ဘဲနဲ့စောင့်နေမယ် input တန်ဖိုး100ဖြစ်တဲ့အချိန်ကျမှစာထရေးမယ်များများရေးမှဒါတွေကသိတာမှာဖြစ်ပါတယ်အခုချိန်မှာ input 100ဖြစ်သွားပြီဆိုပြီးတော့သူကပြောပြပြီးမယ်စာတန်းလေးကိုရေးပါမယ်ဒါဒီဘာကိုပြောရလဲဆိုတော့ input တန်ဖိုး100ဖြစ်သလားဆိုပြီးထိုင်ဆောင်နေတဲ့အချိန်မျိုးမှာဆိုလို့ရှိရင်ဒါကိုအသုံးပြုလို့ရပါတယ်ဒီ not equal to လေးကဒီလိုသုံးတာဖြစ်ပါတယ်အခုဆရာတို့ကုတ်ကလေးကိုစမ်းကြည့်အောင်အဲ့တော့ input တန်ဖိုး100မဖြစ်ရင်သူဘာမှမလုပ်ဘူးဟောဒီကောင်လေးဟုတ်ပြီအဲ့ဆရာတို့က input တန်ဖိုး100ဖြစ်တဲ့အထိကစားကြည့်အောင်အဲ့တော့ तू က input တန်ဖိုး100မဖြစ်လို့ရှိရင် तू ကအလုံးမလုပ်ဘူးဆိုတဲ့အတွက်ကြောင့်ဒီနေရာမှာဘယ်တော့မှအလုံးမလုပ်တော့ဘူးအဲ့ဒါဆိုရင်ဆရာတို့ကဘာလုပ်ပေးရမလဲဆိုတော့ input တန်ဖိုးကိုဒီကောင်ကိုဆရာတို့အထဲထဲမှာဖတ်ပေးနေမှာရမယ်မဖတ်ပေးလို့ရှိရင် input တန်ဖိုးတစ်ခါဖတ်ထားပြီးတော့ထပ်မဖတ်တော့တဲ့အတွက်ကြောင့်ဘယ်တော့မှ input တန်ဖိုးကပြောင်းမသွားတော့ဒါကြောင့်မလို့ဒီ while loop နေမှာဆရာတို့က input တန်ဖိုးပြန်ဖတ်ပေးနေရမှာဖြစ်တယ် input တန်ဖိုးဘယ်လောက်ရလဲဆိုတာကိုပြန်ပြောပေးနေရဟောဒါတွေကလောတယ်နည်းနည်းရှုံမယ်တဖြည်းဖြည်းနဲ့သဘောပေါက်လာပါလိမ့်မယ်အခုဆရာတို့ဒီမှာ value တစ်ခုပေးလိုက်ပြီးinput တန်ဖိုးဘယ်လောက်ဖြစ်ပြီလဲ266ဖြစ်နေတယ်များနေသေးတယ်အော်ဒီမှာဒီကောင် adjust လုပ်ရနည်းနည်းခက်ကိုလိုချင်တဲ့အတိုင်းအတိကျရအောင်164ဒါဆိုရင်100တဲ့ငယ်သွားပြီ100တဲ့ကြီးသွားပြီ100နဲ့တန်ဖို့တူတဲ့ချိန်ကြလို့ရှိရင်ခုနစာနဲ့ထွက်ပြီးတော့အဲ့မှာခိုင်းတဲ့အတိုင်းအလုပ်လုပ်မှဖြစ်တယ်ဒီမှာတော့100အတိမရနိုင်ဘူးလေထားပါတော့100စားဆရာဟိုဟာထားလိုက်မယ်1023လို့ထားလိုက်မယ်100ဆိုတာဟိုဖြစ်လုံးတယ်1023အဲ့တော့1023ရဖို့အတွက်ကိုဒီကောက်မှာဆရာတို့ကဒီ voltage ကို power supply မှာ5ဖို့ပေးလိုက်လို့ရှိရင်1023ဖြစ်သွားလိမ့်မယ်အဲ့တော့အခုနေ run ကြည့်လိုက်မယ်ဆိုရင်input value က1023ဖြစ်တယ်ဆိုတာကိုပြောပြပေးမှာဖြစ်တယ်ကဲဒီလောက်ဆိုရင်တော့ဒီ operator ရဲ့အကြောင်းကိုအနည်းငယ်သိလောက်ပြီးလို့ယူဆတယ်ဒီသင်ခန်းစာကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတော့မယ်